ရန်ကုန်မြို့တွင်၆မြို့နယ်တွေကလမ်းမတော်၊လာတာ၊ပပဲတဲနဲ့ကျောက်တရားမြို့နယ်တို့ကလမ်းဘေးဈေးတွေကအရင်မူလပလောက်ဖောင်းနေရာများမှာပြန်လည်ရောင်းချခွင့်ပြုရေးအတွက်ဆန္ဒပြတောင်းဆိုကြတာဖြစ်ပါတယ်။သူတို့တောင်းဆိုတဲ့အထက်မှာညာစီတဲ့ချစားမှုပြန်လည်စီစစ်ပေးရေးမူလနေရာများစင်ကန်းတကျပြန်လည်ရောင်းချနိုင်ရန်ဆောင်ရွက်ပေးရေးဈေးတွေရဲ့ပစ္စည်းများကိုတင်းစီခြင်းမပြုရေးစတဲ့အချက်လေးချက်
ကျွန်တော်ကိုအောင်အောင်ကပြောပါတယ်ဈေးတဲ့အားလုံးကအတန်းနဲ့တောင်းဆိုမယ်ဆိုရင်ရက်ခင်းနေရာမှာကျွန်တော်စနစ်တကျစီကံကြလေးနဲ့ဆောင်ရွက်ပေးပါကျွန်တော်တို့ဈေးတဲ့အားလုံးကလည်းပူးပေါင်းဆောင်ရွက်မယ်အဲ့တော့တောင်းဆိုမယ်ဒါမှမဟုတ်မြို့နယ်မော်တင်ကုန်းဒရာအောက်ကနေမဟာပန်နူလာပန်းညာရှိအထိလမ်းလျှောက်ချီတဲ့ဆန္ဒပြရာလမ်းလျှောက်ကလမ်းဘေးဈေးတဲ့တူကရန်ကုန်မြို့တော်စီပင်တိုင်က
ပါတယ်သူတို့ပေးတဲ့ဟာကလူမရှိတဲ့နေရာကိုပေးတယ်ဒေါ်ကြီးတို့9ရက်6ရက်သွားရောက်တာအရင်ပြောက်တယ်တနေ့ကို1000မိုး2000မိုးရောင်းရတယ်အဲ့ဒါလမ်းစိတ်တောင်ပြန်မရဘူးဒေါ်ကြီးတို့ဖြစ်စေချင်တာအခုကိုးနေရာလေးနဲ့ကိုပေါ့အရင်တော့စီကံရှိမယ်အခုစီကံကိုလိုက်လာပြီးတော့3နာရီဆိုလဲ3နာရီကိုးနေရာလေးနဲ့ကိုပြန်ပြီးရောင်းချခွင့်လေးပြန်လိုချင်တယ်လမ်းမီးမှာဈေးရောက်မှုကိစ္စကိုရန်ကုန်မြို့တော်စီပင်တရားရေးကော်မတီကမလိုက်ရောနိုင်ကြောင်းရန်ကုန်မြို့တော်စီပင်တရားရေးကော်မတီဝင်ကဒေါက်တန်းမြောင်ကတောင်းပန်ပြောကြားလိုက်ပါတယ်။ကျွန်မပြောချင်တာကလေဒီဆန္ဒထုတ်ဖို့တဲ့ညီကိုမောင်နှမတွေเนาะဒါဒီဟိုဈေးသက်တွေနော်ကျွန်မဟိုကျေးဇူးတင်ပါတယ်ဟိုသူတို့လိုအပ်ချက်ကိုပေါ့နော်ကျွန်မတို့လိုက်ရောနိုင်တာရှိရင်ပေါ့အမှန်တကယ်ရောင်းချလို့ကျွန်မတို့လုတ်ပေးနိုင်တာမျိုးရှိလို့ရှိရင်ကျွန်မတို့လုတ်ပေးပါမယ်။ဟိုတကယ်လို့ကျမတို့ပေါ့နော်ဒီလိုမူပေါင်းအပြင်ဘက်ကိုရောက်နေတဲ့အားမျိုးဆိုရင်တော့ဟိုစောစောကလို့ပေါ့နော်မူလလမ်းမနေရာပြန်ချပေးပါဆိုတော့တောင်းဆိုချက်မျိုးကိုတော့ဟိုကျမတို့ဟိုတောင်းမှန်ပါတယ်ဒါကျမတို့တကယ်လောက်ရမယ်အလုတ်ဖြစ်နေတဲ့အတွက်ကြောင့်မို့လို့ပေါ့နော်အများပြည်သူလမ်းသွားလမ်းလာရှိနေတဲ့ဟာမော်တော်ကားတွေမပိတ်ဆို့ရေးအတွက်ဟာဖြစ်တဲ့ဟာမို့လို့အခုလက်တလောမှာတော့ဒီစီမံချက်မှာဒါလေးတွေကျမတို့လုပ်နေပါတယ်လက်တလောဆိုတာအထက်ကိုကျမတို့ရန်ကုန်မြို့ကြီးအစင်သဖြင့်ပေါ့အစင်သဖြင့်ကျမတို့ဒီမြို့ပြရဲ့ဂုံအင်္ဂါနဲ့ညီဖို့လို့အတွက်ကျမတို့လုပ်နေရတဲ့အခါမှာကျမတို့တတ်နိုင်တာကိုကျမတို့လိုက်ရောပေးပါမယ်မတတ်နိုင်တာကြတော့ကျမတို့တောင်းပန်ပါရစေဒီကနေ့မနေ့စင်နာကြီးမှာဆန္ဒပြမဲ့လမ်းပေးဈေးတဲ့တွေနဲ့ရန်ကုန်မြို့တော်စီပင်တရားရေးကော်မတီကတာဝန်ရှိသူတွေနဲ့တွေ့ဆုံဖို့ကို68မျိုးဆက်ငင်းငယ်အင်းနဲ့ပွင်လင်းလူဖွဲ့စီကဝင်ရောက်ဆက်ဆက်ညှိနှိုင်းခဲ့ပေမဲ့ဈေးတွေဘက်ကမလာရောက်ခဲ့ကြောင်းဒေါ်တန်းမြင့်အောင်ကပြောပြပါတယ်ဒီကနေ့ဆန္ဒပြတဲ့လမ်းပေးဈေးတဲ့အများစုဟာရာဒီဘော်တီးနဲ့ရောင်းချသူတွေအများဆုံးဖြစ်ပါတယ်ခင်ဗျာ